အဲ့တော့ကျွန်တော်တို့ဒီစင်ကတ်ပိုင်းသွားကြည့်အောင်နော်စင်ကတ်ကိုကျွန်တော်တို့ဒီ diagram ကြည့်မယ်ပေါ့နော်စင်ကတ်ကို diagram ကြည့်မယ်ဆိုလို့ရှိရင်အရင်ဆုံးကျွန်တော်တို့ဒီ layout map ဆိုတဲ့ဟာလေးကိုနှစ်ချက်နေပြီးဖွင့်ရပါနော်layout map ကိုဖွင့်လိုက်ပြီးသွားရင်ကျွန်တော်တို့ကဒါ layout map ကိုဖွင့်လိုက်ပါနော်ဖွင့်လိုက်ရင်ဒီမှာကျွန်တော်တို့ဒီဆက်ပြားပုံစံတက်လာလိမ့်မယ်ကျွန်တော်တို့အရှိမကြည့်ခဲ့သလိုမျိုးပဲဟုတ်ပြီနော်စင်ကတ်ရှိတဲ့နေရာပေါ့နော်စင်ကျွန်တော်တို့စင် slot တွေရှိတဲ့နေရာကိုသွားပြီးတော့တစ်ချက်ကြည့်မယ်ဟုတ်ပြီနော်အဲ့တော့ send slot ရရှိတဲ့နေရာဆိုတာကျွန်တော်တို့ဒီဘက်ကဒီ channel လေးပေါ့ဒီနားမှာပေါ့ဒီနားမှာကျွန်တော်တို့ send 1ရှိမယ်ဒီအောက်မှာကျွန်တော်တို့ send 2ဆိုပြီးရှိမယ်sorry ဒီနေရာလေးပေါ့နော် send 1 send 2ဆိုပြီးတော့နှစ်ခုရှိမယ်ဒါကျွန်တော်တို့အပြင်ဆက်ပြားမှာလည်းသွားပြီးတော့ဖွင့်ပြီးတော့ရှင်းကြည့်လို့ရတယ်ဟုတ်နော်အပြင်ဆက်ပြားမှာလည်းကျွန်တော်တို့ဒီအတိုင်းပဲတွေ့ရမှာနော်အဲ့တော့စင်ကတ်ရှိတဲ့ငုတ်တွေကိုကျွန်တော်တို့ကမှတ်ထားမယ်ပေါ့နော် J1 401ဆိုရဲအုပ်စုပေါ့နော်ဒီ J1 401မှာကျွန်တော်တို့ဘာပါမလဲဆိုတော့ငုတ်အနေနဲ့6ငုတ်ပါမယ်1 2 3 4 5 6ဆိုပြီးတော့6ငုတ်အနေနဲ့ပါမယ်ဟုတ်ပြီနော်နောက်ကျွန်တော်တို့ဒီ sin 2မှာလည်းအဲ့တိုင်းပဲ J1 405ဆိုတာရှိမယ်နော် J1 405မှာလည်းကျွန်တော်တို့ဒီတိုင်းပဲစင်ငုတ်အနေနဲ့1 2 3 4 5 6ဆိုပြီးတော့ပင်6ပင်ပါမယ်ရမှာနော်အဲ့တော့ကျွန်တော်ဒီစင်းလမ်းကြောင်းကိုကျွန်တော်ဘယ်အချိန်မှာကြည့်တင်လဲဆိုတော့ကျွန်တော်ဒီစင်ကတ်ထည့်လိုက်တယ်စင်းမဖတ်ဘူးပေါ့ဟုတ်ပြီနော်စင်ကတ်ထည့်လိုက်တဲ့အခါမှာကျွန်တော်စင်း invalid ပြတာလို့နော်စင်းမဖတ်တာ line မတက်တာနဲ့မဆိုင်ဘူးနော် line မတက်တာကြတော့ကျွန်တော်ဒီနောက်ဝပိုင်းရောက်သွားပြီဟုတ်ပြီနော်ဒါကျွန်တော်ဒီအပိုင်းမှာတော့ကျွန်တော်ဒီစင်းပိုင်းမှာတော့စင်ကတ်ထည့်လိုက်ရင်စင်ကတ်မဖတ်တာပေါ့စင်ကတ်မသိတာအဲ့ဒါမျိုးဆိုလို့ရှိရင်ကျွန်တော်ကဒီငုတ်တွေကိုလာပြီးတော့စစ်ဆေးပြရမယ်ဟုတ်ပြီနော်အဲ့ G1 401ဆိုတဲ့စင်ကတ်အထိုင်နဲ့ G1 405ဆိုတဲ့စင်ကတ်အထိုင်နှစ်ခုကိုကြည့်ပြရမယ်ဟုတ်ပြီနော်အဲ့မှာစင်1ကဖြစ်တာလားဆိုလို့ရှိရင်ကျွန်တော်တို့စင်1ကိုကြည့်ရမယ်စင်2ကဖြစ်တာလားဆိုရင်စင်2ကိုကြည့်ရမယ်ရပါနော်သဘောတရားချင်းကတော့အတူတူပဲအဲ့တော့အရင်ဆုံးကျွန်တော်တို့ဒီစင်1ကိုတစ်ချက်ကြည့်ကြည့်အောင်စင်1မှာတော့ရေးထားတဲ့စလုံးလေးကဘာရေးထားလဲဆိုတော့ J1 401ဆိုပြီးရေးထားတယ်။ရပါတော့ထုံးစံအတိုင်းပဲကျွန်တော်တို့ဒီ diagram ကြည့်မယ်ဆိုလို့ရှိရင် schematic diagram ကိုဖွင့်မယ်။ schematic diagram မှာကျွန်တော်တို့ဘာရေးထည့်မလဲဆိုတော့ဒီနားက file ဆိုတဲ့ဘောက်မှာ J1 401ဆိုတာလေးရိုက်ထည့်မယ်။အဲ့နာခောက်ဒါဆိုကျွန်တော်တို့ဘယ်ရောက်သွားလဲဆိုတော့ဒီမှာ14ဆိုပြီးတော့เนาะ sin micro sd card ဆိုတဲ့နေရာကိုရောက်သွားတယ်ဒီအောက်မှာကျွန်တော်တို့ sin 1 card ဆိုတာလေးပြတယ်ဒီနေရာမှာကျွန်တော်တို့ highlight လာပြတယ်ပေါ့နော်အဲ့တော့ sin 1 card ရဲ့အထိုင်မှာကျွန်တော်တို့ဒီငုတ်6ငုတ်ပါတာကိုလည်းဒီမှာလည်းပြထားပြီးတယ်1 2 3 4 5 6ဆိုပြီးတော့ငုတ်6ငုတ်ရှိမယ်ရမှာနော်အဲ့ငုတ်6ငုတ်မှာကျွန်တော်တို့ကြည့်ရမယ့်ဟာကဒီနံပါတ်10ငုတ်ဒီ ground ငုတ်ပေါ့နော် ground ရှိground ချလာတဲ့ငုတ်ပေါ့နော်နံပါတ်10ငုတ်ကိုကျွန်တော်တို့ကြည့်စရာမလိုဘူးနံပါတ်5ငုတ်ဒီလည်းကျွန်တော်တို့ဒီမှာ NC ဖြစ်နေဟုတ်နော် NC ဆိုတာဘာပဲမှမရှိဘူးနော်ရမယ်နော်အဲ့တော့9နဲ့6ကကျွန်တော်တို့ကြည့်စရာမလိုဘူးဒီဘက်က1 2 3 4အဲ့ဒါကိုကြည့်ရမယ်ရမယ်နော်နံပါတ်3ပင်ကတော့ကျွန်တော်တို့ဒီမှာအရေးကြီးပါတယ်ဒီစင်းကိုကျွန်တော်တို့ဒီဘိုးပေးတဲ့အပိုင်းပေါ့နော် V စင်းဆိုပြီးတော့နော်V စင်းဆိုပြီးတော့ပြထားတယ် V စင်း PNU ဆိုပြီးတော့စာလေးရေးထားပြီးတယ်ဟုတ်ပြီနော်ဒါနံပါတ်3ငုတ်ပေါ့နော်နံပါတ်3ပင်ငုတ်ရှိမယ်ဒီ ground နဲ့မျက်နှာချင်းဆိုင်ငုတ်ပေါ့ဟုတ်ပြီနော်ကျွန်တော်တို့ဒီနံပါတ်3မှန်ဘယ်လိုလုပ်သိရလဲဆိုတော့ကျွန်တော်တို့အရင်ဆုံး ground ကိုအရင်မီတာနဲ့ထောက်ပြီးတော့ဆန်းလိုက်လို့ကျွန်တော်တို့ကဒီ ground ကိုသိပြီဆိုလို့ရှိရင်ဒီ ground နဲ့မျက်နှာချင်းဆိုင်တဲ့ငုတ်ဒီဘာငုတ်လဲဆိုတော့ V စင်းငုတ်လို့ခေါ်တယ်ဟုတ်ပြီနော်စင်းကဖတ်ဖို့အတွက်ဘိုးပေးတဲ့လမ်းကြောင်းပေါ့နော်အဲ့တော့အဲ့လမ်းကြောင်းမှာကျွန်တော်တို့ကဘာတင်ထားလဲဆိုတော့ဒီမှာ C1406 ဆိုတဲ့ capacitor တစ်လုံးကို filter လုပ်ထားတယ်ဟုတ်ပြီနော်ဒါကတော့ကျွန်တော်တို့ဒီထုံးစံပဲပေါ့နော်ဒါတစ်ဖက်ပဲတင်ထားတဲ့ C လေးတစ်လုံးရှိမယ်ပေါ့နော်ပြီးတော့ကျွန်တော်တို့ဒီမှာ vsin PMU ဆိုတဲ့စာသားလေးကိုကျွန်တော်တို့တစ်ချက်နှိပ်ကြည့်မယ်ဒါဆိုဒါဒီလမ်းကြောင်းဒီဘယ်ကလာလဲဆိုတာသိအောင်ပေါ့နော် vsin PMU ကိုတစ်ချက်နှိပ်လိုက်
အဲ့လိုနေတဲ့အခါမှာ vsim PNU ရဲ့လမ်းကြောင်းမှာတဲ့ဒီတလုံးခံထားရပေါ့နော် TPS တိုင်ကို click ခံထားရဆိုတဲ့သဘောမျိုးကိုပြပြီးတယ်ဟုတ်ပြီနော် TPS တိုင်ကိုကျွန်တော်တို့ကဒီ date ဆက်ထားတာမဟုတ်ဘူးနော်တစ်ဖက်ကိုကျွန်တော်တို့ဘာလုပ်ထားလဲဆိုတော့လမ်းကြောင်းပေါ်မှာ ground ချထားတယ်လို့သတ်မှတ်ကရမယ်နော်တခါလေးမှာကျွန်တော်တို့ဒီ TPS တိုင်ကို click ဒီပြဿနာပြီးလို့ဟိုစင်းမဖတ်တာတို့ဘာလို့လဲရှိတတ်တယ်ပေါ့နော်အဲ့ခါမှကြာရင်ကျွန်တော်တို့ကဒီ TPS တိုင်ကို click တွေကိုဒီတစ်ခုခုနဲ့ကလော်ထုတ်လိုက်လို့ရတယ်ပြန်မတက်ပြီးလို့ရတယ်ကိစ္စမရှိဘူးเนาะဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီ TPS တိုင်ကိုလေးပြတ်နေခဲ့မှာဆိုရင်ဒီ ground ကခုန vsim လမ်းကြောင်းကိုသွားပြီးတော့ပူးတဲ့အတွက်ကြောင့်ကျွန်တော်တို့ဒီ vote ပေးတဲ့လမ်းကြောင်းနဲ့ ground နဲ့ပူးတဲ့အခါမှာဒါစင်းလမ်းကြောင်းမှာ short ဖြစ်တယ်ဆိုတဲ့သဘောမျိုးပေါ့ရမှာเนาะအဲ့တော့ဒီ vsim PNU မှာထပ်ပြီးတော့ဒီစာသားလေးကိုတစ်ချက်ထပ်နှိပ်ကြည့်ပေါ့เนาะဒါဘယ်ထဲကိုဝင်သွားလဲဆိုတော့သိအောင်ပေါ့เนาะတစ်ချက်နှိပ်မယ်နှိပ်တဲ့အခါမှာကျွန်တော်တို့ဘယ်ရောက်သွားလဲဆိုတော့ဒီဘက်က vsim PNU ကိုရောက်သွားတယ်ဟုတ်ပြီနော်vsim PNU ကိုမကြည့်ခင်မှာကျွန်တော်ဒီဘက် B မှာ vsim ဆိုတဲ့နေရာမှာနော် vsim 1မှာတော့ဘိုးဘယ်လောက်ပေးလဲဆိုတာကိုဒီမှာပြတာပြီး 1.8 က 3.3 ဘိုးပေါ့နော် 1.8 ကစပြီးတော့ 3.3 ဘိုးအထိပေးထားတယ် sim 1အတွက်ပေါ့ဆိုပြီးတော့ဟုတ်ပြီနော်50 milli ampere ဆိုပြီးတော့ဒီမှာရေးထားပြီးတယ်ဒါတော့ကျွန်တော်တို့ဒါဘိုးထွက်အပိုင်းပေါ့နော်တကယ်လည်းကျွန်တော်တို့သွားတိုင်းကြည့်တဲ့အခါမှာ 2.8 လောက်ထွက်နေတာတွေ့ရလိမ့်မယ်ဟုတ်ပြီနော်ဒါကျွန်တော်တို့ဒီစင်ကတ်ထည့်ထားတဲ့အချိန်မှထွက်မယ်ဘိုးပေါ့နော် vsim 1 vsim 2ဆိုတာရှိရမှာနော်အဲ့တော့ကျွန်တော်တို့ဒီမှာ vsim PNU ကဘယ်ထဲဝင်သွားလဲဆိုတော့ကျွန်တော်တို့ဆက်ကြည့်မယ်ဆိုရင် vsim PNU ဆိုတဲ့အတိုင်းပဲအနောက်မှာ PNU ပါတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဘယ်ထဲပဲဝင်မလဲဆိုတော့ဒီ U201 ဆိုတဲ့ power IC တွေပဲဝင်သွားမယ်ရမှာနော်ဒါကနံပါတ်3လမ်းကြောင်းပေါ့နော်နံပါတ်3ကျွန်တော်တို့ဒီစင်းလမ်းကြောင်းကိုဘူပေးတဲ့လမ်းကြောင်းပေါ့နော်အဲ့တော့ဘိုးအနေနဲ့ကတော့ကျွန်တော်တို့ဒီ 1.8 ဘိုးကနေပြီးတော့ 3.3 ဘိုးဒီရှိမယ်ဆိုပြီးတော့ဒီ diagram မှာတော့ရေးထားပြီးတယ်ရမယ်နော်အဲ့တော့ဒီ vsim PNU ဆိုတာကိုတစ်ချက်ပြန်နှိပ်ကြည့်မယ်ဒါဆိုရင်ကျွန်တော်တို့ဒီ vsim PNU ကအရင်နေရာကိုပြန်ရောက်သွားတယ်နံပါတ်3ငုတ်ပဲပေါ့နော်နံပါတ်3ငုတ်ကိုပဲပြန်ရောက်တယ်ရမယ်နော်နံပါတ်3ငုတ်နဲ့ကက်လျက်ကဘာငုတ်လဲသိချင်တယ်ဆိုလို့ရှိရင်ဒီမှာ RSRST ဆိုပြီးရေးထားတယ်နော် RST ဆိုတာ reset ကိုပြောတာပါနော် reset လမ်းကြောင်းတို့ clock လမ်းကြောင်းတို့နော်ဒါတွေကကျွန်တော်တို့ဒီ signal လမ်းကြောင်းတွေပေါ့နော်ဒီ sim ဘိုင်းကိုကျွန်တော်တို့က signal ပေးတဲ့ signal ဘို့ပေးတဲ့လမ်းကြောင်းတွေပေါ့နော်ဒါ signal ပေးတဲ့လမ်းကြောင်းတွေမှာ IST ရှိမယ် CLK ရှိမယ်ဟုတ်ပြီနော် clock လမ်းကြောင်းရှိမယ် reset လမ်းကြောင်းရှိမယ်ရမယ်နော်အဲ့တော့နံပါတ်2ငုတ်ဒီဒါ IST ငုတ်ပေါ့နော်သူလည်းတူတူပဲဘာချတာလဲဆိုတော့ဒီ capacitor တစ်လုံးကို ground ချတာပြီးဟုတ်ပြီနော်အဲ့တော့ SRSD ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်ကြည့်မယ်ဒါဆိုလို့ရှိရင် SRSD ကလည်းဘယ်ထဲဝင်သွားလဲဆိုတော့တဲ့ကျွန်တော်တို့ဒီမှာ U201 ဆိုတဲ့ power IC ထဲဝင်သွားတယ်ဟုတ်ပြီနော်ဒီ power IC ကနေပြန်ထွက်လာတယ်ဆိုတဲ့သဘောမျိုးပေါ့နော်ဒီမှာ SRSD ဒီမှာမြားလေးပြတာပြီးရမှာနော်အဲ့တော့ SRSD ကိုတစ်ချက်နှိပ်မယ်ဆိုလို့ရှိရင်ဒါဘယ်ရောက်မလဲဆိုတော့ဒီမှာ TPS တိုင်အောင်ကလေးကိုပြန်အောင်ဒီလမ်းကြောင်းမှာကျွန်တော်တို့ဒီ TPS တိုင်အောင်တစ်လုံးခံထားရဆိုတဲ့သဘောမျိုးကိုပြခြင်းလို့ဒီနေရာရောက်လာရမှာနော်ဒါဆိုရင် SRSD ထပ်နှိပ်ကြည့်အရင်နေရာကိုပဲပြန်အောင်မယ်မူလနေရာစင်းကိုပဲပြန်အောင်မယ်ပေါ့နော်အဲ့တော့အောက်မှာ S clock လဲအဲ့တိုင်းပဲ SCLK ဆိုတာ clock လမ်းကြောင်းလဲအဲ့တိုင်းပဲထုံးတဲ့အတိုင်းပဲကျွန်တော်တို့ဒီ C လေးတစ်လုံးကို filter လုပ်ပြီး ground ချထားတယ်သူ့လမ်းကြောင်းပေါ်မှာထပ်နှိပ်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဘယ်သွားလဲဆိုတော့ဘာပစ္စည်းမှမရှိဘဲနဲ့SCLK ဆိုပြီးတော့ဘယ်ထဲဝင်သွားလဲဆိုတော့ U201 ဆိုတဲ့ power IC တွေကိုဝင်ချသွားတယ်ရမယ်နော်ဒီကောင် SCLK ဆိုတဲ့ဟာလေးကိုတစ်ချက်ပြန်နှိပ်ကြည့်ဒီဘယ်ထဲပြန်အောင်မလဲဆိုတော့ကျွန်တော်တို့ဒီမှာ TPS တိုင်လေးတစ်လုံး ground ချထားတယ်ဆိုပြီးတော့ပြထားပြီးတယ်ပေါ့နော်ဒါကျွန်တော်တို့လမ်းကြောင်းပေါ်မှာ ground ချထားတယ်ဆိုတော့ကြောင့်မလို့ကျွန်တော်တို့ဒီဟာလေးကတော့ခဏခဏပြနေအောင်ပါပဲရမှာနော်လမ်းကြောင်းတစ်ခုစီမှာဘာတွေရှိလဲဆိုတော့ TPS diode လေးတွေရှိမယ်ပေါ့နော်ရမှာနော်အဲ့တော့ဒီမှာ clock ပေါ့နော် SCLK clock ပြီးသွားပြီနော်ဒါဆိုရင်နံပါတ်1 2 3ပေါ့နော်ဒါဒီငုတ်တွေကကျွန်တော်တို့ဘယ်ကိုသွားရလဲဆိုတာသိရမယ်ပေါ့နော်များသောအားဖြင့်တော့ကျွန်တော်တို့ဒီ power IC ကိုသွားရတာတွေ့ရလိမ့်မယ်ဟုတ်ပြီနော် power IC ကမှတစ်ဆင့်ကျွန်တော်တို့ဘယ်ကိုဆက်သွားလဲဆိုတော့ကျွန်တော်တို့ဒီမှာ signal လမ်းကြောင်းတွေဖြစ်တဲ့ကြောင့်ကျွန်တော်တို့ဒီ CPU ဆက်သွားတာမျိုးရှိရမှာနော်နံပါတ်
လေးငုတ်ပေါ့နော်နံပါတ်လေးငုတ်က SISO လမ်းကြောင်းပေါ့နော်တော့ SIO လမ်းကြောင်းပေါ့နော်ဒီကောင်ကတော့ကျွန်တော်တို့ဘာလို့ခေါ်လဲဆိုတော့အပြင်မှာကျွန်တော်တို့ဒီ data လမ်းကြောင်းလို့ခေါ်တယ်ဟုတ်ပြီနော်ဒီမှာအသွားပြန်ပေးထားတယ်SIM data လမ်းကြောင်း SIM ကပ်ဖတ်တဲ့လမ်းကြောင်းဆိုတဲ့သဘောမျိုးပေါ့နော် SIO ဆိုတဲ့ data လမ်းကြောင်းရှိမယ်သူလည်းတူတူပဲသူ့လမ်းကြောင်းပေါ်မှာ C လေးတစ်လုံးကို filter လုပ်ပြီးတော့ ground ချထားပြီးကြားမှာနော်အဲ့တော့SISO ဆိုတဲ့လမ်းကြောင်းလေးကိုကျွန်တော်တို့ကတစ်ချက်နှိပ်ကြည့်မယ်ပေါ့နော်နှိပ်ကြည့်မယ်ဆိုရင်ဘယ်ရောက်သွားလဲဆိုတော့ဒီသူလည်းပဲ U201 ဆိုတဲ့ power IC တွေပဲရောက်တယ်ရမှာနော်အကယ်လို့ကျွန်တော်တို့ကဒီ SIM card မဖတ်ဘူး SIM invalid ဖြစ်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကအရင်ဆုံးဒီလမ်းကြောင်းမှာရှိတဲ့component လေးတွေစစ်ကြည့်ပေါ့နော်ဒါဒီလမ်းကြောင်းမှာတော့ date ဆက်ထားတဲ့ component တော့မပါဘူးဘာပါမလဲဆိုတော့ကျွန်တော်တို့တစ်ဖက် ground ချထားတဲ့ component လေးတွေတော့ပါမယ်ဟုတ်ပြီနော် C တို့ TPS style တို့စစ်ကြည့်ပေါ့နော်အဲ့ဒါမှမရဘူးဆိုလို့ရှိရင်ကျွန်တော်တို့ကနောက်ဆုံးဘယ်လိုသွားစစ်ကြမလဲဆိုတော့ဒီမှာကျွန်တော်တို့ဒီသူ့ရဲ့အနောက်မှာခိုင်းစီထားတဲ့ U201 ဆိုတဲ့ power IC ကိုသွားပြီးတော့စစ်ဆေးပေးရမှာနော်ခုန SISO ဆိုတဲ့ data လမ်းကြောင်းရှိမှာပေါ့နော်ဒီမှာလဲကျွန်တော်တို့ကသက်ဆိုင်ရာငုတ်တွေရှိတယ် M9 တို့เนาะ M7 တို့ M10 တို့เนาะဒါကျွန်တော်တို့သက်ဆိုင်ရာသူနဲ့သက်ဆိုင်တဲ့ငုတ်တွေကိုကျွန်တော်တို့ဝင်သွားရဆိုတဲ့သဘောမျိုးပေါ့ရမှာเนาะအဲ့တော့ဒါလေးတစ်ချက်ပြန်နှိပ်ကြည့်မယ်ဆိုလို့ရှိရင်လဲသူလဲတူတူပဲ TPS time တစ်လုံးကို ground ချလာပြီးရမှာเนาะဒါကျွန်တော်တို့ဒီ SIM ပိုင်းနဲ့ပတ်သက်တဲ့ငုတ်တွေပါဒီငုတ်ကလေးတွေကိုကျွန်တော်တို့ကconnection တိုင်းပြရမယ်ပေါ့နော် connection ရှိရမယ်3နဲ့3 2 1 4အဲ့ငုတ်တွေအကုန်လုံးကကျွန်တော်တို့ဒီ power IC နဲ့ဆက်သွယ်မှုရှိရဆိုလို့ရှိရင်ဒါခုခံမှု own connection ရှိရမှာဟုတ်ပြီနော်ဒါကျွန်တော်တို့ဒီ own scale နဲ့လိုက်ပြီးတော့တိုင်းကြည့်မှသာလေကျွန်တော်တို့ကဘယ်လမ်းကြောင်းကောင်းတယ်ဘယ်လမ်းကြောင်းမကောင်းဘူးဘယ်လမ်းကြောင်းနဲ့အဆက်အသွယ်မရှိဘူးဆိုတာကိုသိမှာရမှာနော်ဒါကျွန်တော်တို့ဒီ SIM နဲ့ပတ်သက်တဲ့ diagram ကြည့်တဲ့အပိုင်းပေါ့ရမှာနော်G1401 ရဲ့အောက်ခြေမှာကျွန်တော်တို့ဒီ SIM2 ဆိုတာရှိသေးတယ်เนาะ SIM2 ကတော့ကျွန်တော်တို့ဒီမှာ G1405 ဖြစ်သွားတယ်ဟုတ်ပြီเนาะလမ်းကြောင်းလုံဆောင်ချက်ကလည်းအတူတူပါပဲဟုတ်ပြီเนาะ SIM1 လိုမျိုးပဲအတူတူပဲရမယ်เนาะဒါတွေကကျွန်တော်တို့ဒီ SIM1 နဲ့ SIM2 ကိုကျွန်တော်တို့ဒီ SIM card မှာ SIM card မဖတ်ဘူးဆိုလို့ရှိရင်ကြည့်ရမယ်အပိုင်းတွေပါ diagram ကြည့်ရမယ်အပိုင်းတွေပါရမယ်เนาะအားလုံးကျေးဇူးတင်ပါတယ်